ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့မိမရာသွားပြီလို့ပရိသတ်တွေကိုရုတ်တရက်တည်ပေးလာတယ်အဆိုတော်လွမ်းပိုင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်အဆိုတော်လွမ်းပိုင်ကတော့ဟစ်ဟော့ဘလော့ကမှာဒီယာတနီယာခိုင်မာရယူထားနိုင်တာဖြစ်ပြီးနောက်ပိုင်းမှာတော့တရုတ်ဆောင်လောကတွေကိုပါခြေစမ်းဝင်လာခဲ့သူပဲဖြစ်ပါတယ်လွမ်းပိုင်
ပရိသတ်တွေကိုစိတ်ကြည်နှံ့မှုအပြေးဝပေးနိုင်တဲ့သူတယောက်ပဲဖြစ်ပါတယ်အခုတစ်ခါမှဆိုရင်လေဆိုတော်လွမ်းပိုင်ကပရိသတ်တွေကိုမိမရသွားပြီဆိုပြီးရုတ်တရက်ဂျင်ညာလာခဲ့တာပဲဖြစ်ပါတယ်လွမ်းပိုင်ကတော့လက်ရှိမှာရင်းနှီးကတန်တာရီဆိုတဲ့ဇလံတွေထဲမှာအဓိကစက်ကောင်ဖြစ်ပေါင်ဝင်တယောက်ဆောင်ထားတာဖြစ်ပြီးအခုလက်တလုံးမှာရှေးပန်းစားလူကြိုက်များနေတဲ့ဇလံတွေလေးပဲဖြစ်ပါတ
ဒီနေ့ကျွန်တော်တို့ရဲ့ဇာတ်လမ်းအပိုင်းမှာရှင်းဝင်းကောင်းချစ်သူဆရာဝန်မလေးနဲ့လက်ထပ်သွားပြီးမို့လွမ်းပိုင်ရဲ့ဆိုရှယ်မီဒီယာမှာရှင်းဝင်းမိမရသွားပြီးဆိုပြီးအရှုံးဖောက်ကစားနောက်လာခဲ့တာပဲဖြစ်ပါတယ်။အသက်ရွယ်ပိုင်းချတစ်ခုကိုရောက်ရှိနေပြီဖြစ်တဲ့ဆိုတော့လွမ်းပိုင်ကိုချစ်သူဖြစ်သူဘော်ဘီဆောင်ဆာနဲ့ဘဲချိန်မှမြန်လက်ထပ်မှလည်းဆိုပြီးပရိသတ်တွေကမျှော
ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းပုံလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုပါရစေရှင်။